အားလုံးမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်သူရာရေးသားတဲ့မိစ္ဆာဆွေဇာတ်လမ်းလေးရဲ့စက်သိန်းပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အိမ်ပေါ်တက်ကိုတက်ဖို့အချိန်ကျနေရကြောင်းပစိန်ကိုကင်ပြီးလေကတိတွေတိုင်တက်သွားလေရဲ့လေကတဝက်ရောက်တဲ့အခါမှာအိမ်ပေါ်တက်ရှိလူကိုနောက်ဆုံးသတိပေးဖို့ဆုံဖြတ်လိုက်ပြီကိုဝနာကျုပ်ခမရကိုတွေးကျင်တယ်ဒီညမှာဖြစ်ဖြစ်တဲ့အနေနဲ့တွေးဝင်ပြီးပါသို့တော်အပေါ်ကဘာတန်းမှမကြရကိုဝနာကျွန်တော်အလေးနဲ့ပြောနေတာခမရစီတုတ်ပြတ်တယ်မကြရရင်အခန်းတကောက်ဖြတ်ဝင်တော့မယ်အပေါ်တက်ကနေအကွဲတဲ့အတိုင်ထွက်ပေါ်လာတယ်ဦးခန့်ကျော်ခမရကျုပ်စကားကိုနားမထောင်မိုက်မဲတယ်လူဒါကိုဝနာမဟုတ်ဘူးကွာဟုတ်တိုင်းဆိုတော့တေးကြပဲတကောက်ကိုဖြတ်ပြီးဖွင့်ဟေးလို့ပြောပြီးတော့ပစိန်နဲ့တိုင်းတိုင်းခုတ်လိုက်ရဲ့တကောက်ကိုပစိန်နဲ့ခုတ်နေစဉ်အခန်းထဲကအော်လိုက်တဲ့အတန်ကိုကြားလိုက်ရတယ်အခန်းတကောက်ပွင့်လာတဲ့ပစိန်ရောဖေဘက်လက်ပြောင်းကင်ပြီးခြံလုံးပြူတနက်ကိုဆွဲထုတ်လိုက်တယ်ပြီးရနောက်အခန်းထဲကိုတတိကြီးစွာထားပြီးဝင်ခဲ့လိုက်ရဲ့ထို့အခါအပေါ်ထက်အခန်းတစ်ခုလုံးမီးရောင်မမိန်လင်းနေပြီးစာရေးစပွဲရဲ့အန်ဆွဲတစ်လုံးပွင့်နေပြီးတော့အန်ဆွဲထဲမှာစာရွက်စာရွက်နေရှိကြောင်းတွေ့ရတယ်စပွဲပေါ်မှာကော်ဖီတစ်ခွက်အသင့်ဖြော်ထားတယ်အခန်းထောက်မှာလူတယောက်လဲကြနေအောင်မြင်လာကြအပြေးလောသွားကြည့်ရဲ့အခါမှာကိုဝနာမဟုတ်ပဲလူရုံးမှာမုံတိုင်းဖြစ်လျက်မုံတိုင်းရဲ့အသက်တိတ်ဆုံးခဲ့ကြောင်တွေ့ရတယ်မုံတိုင်းအသက်ထွက်သွားပေမဲ့တဆက်ဆက်တုံရင်ပြီးအကျော်ဆွဲနေလျက်မုံတိုင်းရဲ့လက်ထဲမှာပလင်းငယ်လေးတစ်လုံးကြက်ကြက်ပေါင်းစုပ်ကိုင်းထားပြီးအလွန်ပြင်းတဲ့အနံ့တွေထွက်နေရတယ်အိမ်ပေါ်တစ်ထပ်လုံးလှဲရှာဖွေရာကိုဝနာရဲ့အလောင်းမတွေ့ရအခုအချိန်ထိတေးတလားမတေးသေးဘူးလားဦးခန့်ကျော်နဲ့မောင်စိန်ဒုတိယတက်ကိုပြင်ဆင်လာတော့စပွဲပေါ်မှာကော်ဖီတစ်ခွက်ဖြော်ထားကြောင်းတွေ့လိုက်ရတယ်။ကော်ဖီပကံရဲ့နာမှာရှေးရောက်မှန်တစ်ချက်နဲ့ဒိုင်ယာရီစာအုပ်ကိုတွေ့လိုက်ရတယ်။စပွဲပေါ်မှာအမျိုးအမည်မသိတဲ့ဆေးပလင်းအလွတ်တွေတင်ထားတယ်။လူစုလူညီမုံတိုင်းမှာထူးခြားစမ်းကြတဲ့ယောဂတစ်မျိုးရှိလိမ့်မယ်ထင်တယ်။တည်ဆုံးနေတဲ့မုံတိုင်းအနီးရှိရှေးရောက်မှန်တစ်ချက်ကိုတွေ့လိုက်ရတယ်။မှန်ကိုထောင်ပြီးကြည့်လိုက်ပြီးကိုဝနာမှန်ကိုဘာကြောင့်လူအရာလဲလို့တွေးမိတယ်။ဥခန့်ကျော်အန်ဆွဲရအညိုရောင်စာအိတ်ကိုတွေးလို့ဆွဲယူလိုက်လေရာစာအိတ်ပေါ်မှာဝင်းလုံတော်ရဥခန့်ကျော်ပေးရန်လို့ရှင်းသားထားတယ်။တုံရင်ရဲ့လက်တွေနဲ့စာအိတ်ထဲရှိအရာကိုဆွဲထုတ်လိုက်ဟာကိုဝနာလည်းရင်နဲ့ရည်သားထားတဲ့တည်ရန်စာအစ်စ်တစ်ဆောင်ဖြစ်လေတယ်။အမွေပစ္စည်းတွေစက်ခတ်မဲ့သူနေရာကိုပြောင်းလဲထားတယ်။အရင်ကအမွေစက်ခတ်မဲ့သူနေရာမှာမှုန်နှောင်းကိုဖော်ပြထားပေမဲ့အခုမှုန်တိုင်းရဲ့နေရာမှာကိုဝနာကပိုင်ဆိုင်သမျှပစ္စည်းဥစ္စာတွေအားလုံးဖွေးလုံတော်ရဦးခန့်ကျော်ပေးအရမယ်လို့ရှိသားထားတယ်။ကိုဝနာဘလို့စိတ်ကူးပောက်ပြီးတော့အမွေတွေပေးသွားလည်းမသိဒီလောက်များပြတဲ့အမွေပစ္စည်းတွေကိုပိုင်ဆိုင်ရခြင်းမှာအံ့ဩဖွယ်ကောင်းလာတယ်။ထို့နောက်စပွဲပေါ်မှာရှိရဲ့ထန်ရီစာအုပ်ကိုယူကြည့်လိုက်တော့ထန်ရီစာအုပ်ရဲ့အဖုံးပေါ်မှာကိုဝနာရဲ့လက်ရည်နဲ့စာတစ်စောင်ရေးချစ်ထားတယ်။ထိုစာတို့လေးရဲ့အောက်မှာရည်စွဲတစ်ခုပါလေရာအံ့ဩရတယ်။ထိုရည်စွဲဟာဒီနေ့ရည်စွဲပဲ။ပတိစီအိုင်ဥပစာပေးထားတဲ့စာအရင်ဆုံးဖတ်ပါပြီးတော့မှထိုင်ရီစာကိုဖတ်ပါထို့နောက်မှာတော့ကိုဝနာမတန်ကိုဖတ်ဖို့အိမ်ကိုပြန်လာတယ်အိမ်ရောက်တဲ့အခါမှာကော်ဖီတစ်ခွက်ကိုဖျော်ပြီးပေါင်းမုံမိခင်ပြီးထောပတ်တုပ်ပြီးရှင်ကနေဝင်ခဲ့တယ်ရှင်ကနေရောက်တဲ့အခါမှာကော်ဖီကိုတငုံတောက်ရင်းပတိစီအိုင်ဥပစာပေးအပ်ထားတဲ့အစင်းရောက်စာအိတ်ကိုမိခင်တတားတွေကထုတ်လိုက်တယ်အစင်းရောက်စာအိတ်ထဲမှာအခြားသောစာအိတ်တွေရှိပြီးတော့ထိုစာအိတ်ပေါ်မှာပတိစီယာကိုဝနာမသိမချင်းသူမဟုတ်ပျောက်ကွယ်မသွားမချင်းအီစာအောင်မဖွင့်ပါနဲ့လို့ရှိထားတယ်ဒီနေ့ညမှစပြီးတော့ထိုစာအိတ်ကိုဖတ်ဖို့အခွင့်ရရပါပြီစာအိတ်ထဲမှာစာရွက်ထက်ချီကိုတွေ့ရပြီးရှေ့ဆုံးစာရွက်ပေါ်မှာအောက်ပါအတိုင်းတွေ့ရတယ်ပတိစီယာဥပစံရဲ့မှတ်သားချက်များဒီနေ့ဆရာဥပစံအိမ်ရောစာပို့သမားတယောက်ရောက်လာပြီစာတစ်စောင်ပေးလိုက်တယ်စာအိတ်ပေါ်မှာကိုဝနာလည်းရင်းနဲ့လိတ်မှုထားတာကြောင့်အံ့ဩသွားတယ်။ကိုဝနာရဲ့စာကိုဖတ်ကြည့်လိုက်ရ။ဆရာကြီးဥပစံခမရ။ဆရာကြီးကိုကျွန်တော်ဘဝရဲ့အလွန်အရေးကြီးတဲ့ကိစ္စတွေအကူအညီတောင်းခံခြင်းလိုပါ။ကျေးဇူးပြုပြီးကူညီပေးဖို့မေတ္တာရက်ခံပါတယ်။ဒီအကြောင်းတို့နောက်တော့မှပဲကျွန်တော်ရှင်းပြပါမယ်။ဆရာကြီးကူညီပေးရမှာဒီနေ့ညကျွန်တော်အိမ်ကိုသွားပေးပါ။အိမ်မှာကျွန်တော်ရဲ့အစီကံမောင်စင်ကတော့ပြင်သမားတယောက်နဲ့စောင့်နေပါလိမ့်မယ်။ဆရာကြီးရောက်လာရင်တော့ပြင်သမားကျွန်တော်ရဲ့အပေါ်တဲ့အိတ်ခန်းတကောက်ဖျက်ပေးပါလိမ့်မယ်။အခန်းတကောက်ပွင့်သွားရင်ဆရာကြီးကကျွန်တော်ရဲ့အိတ်ခန်းထဲဝင်ပြီးခတင်ကောင်းရအစင်းရောက်ကြောက်စိတ်ပလင်ကိုယူလာရောမှာပဲ။ပလင်ကတာမန်ငါပြောဖို့ပလင်အရွယ်စားလောက်ပဲရှိရ။ဆရာကြီးလက်ထဲကိုကြောက်စိတ်ပလင်ရောင်းရင်ဆရာရဲ့အိမ်ကိုပြန်ခဲ့ရုံပဲ။
ဆရာကြီးအိမ်ပြန်ရောက်ပြီးညစ်တကောင်အချိန်လောက်မှာဆရာရဲ့အိမ်ကိုလူတစ်ယောက်ရောက်လာပါလိမ့်မယ်ဆရာကြီးအိမ်လူကိုကြောက်စိတ်ပလင်ပေးလိုက်အောင်ပါပဲဒီကိစ္စရပြီးသွားရင်ဆရာကြီးကိုရှင်းပြပါမယ်လောလောဆယ်မရှင်းပြပေးနိုင်တာတောင်းပန်ပါတယ်ဆရာကြီးကိုရှင်းပြတဲ့အချိန်ရောက်မှကျွန်တော်ဟာဘလောက်ဒုက္ခရောက်ပြီးတော့ဘေးအန္တရာယ်နဲ့ရင်ဆိုင်နေရတယ်ဆိုတာဆရာကြီးတွေ့ပါလိမ့်မယ်ဆရာကြီးကျွန်တော်ကူညီမယ်လို့မျှော်လင့်ပါတယ်ဒီလိုနဲ့ဆရာကြီးလည်းကူညီပေးဖို့ဆုံးဖြတ်လိုက်ပြီးတော့ထိုနေ့ညမှာကိုဝနာအိမ်ကိုထွက်လာတယ်။ကိုဝနာအိမ်ရောက်တော့အစီကံမောင်ဆရာတော့ပြင်ဆရာနဲ့အတူစောင့်ကြုံနေတယ်။မောင်ဆရာတော့ပြင်ဆရာကိုအိမ်ပေါ်တက်ကိုခေါ်သွားပြီးကိုဝနာရဲ့အိတ်ခမ်းတော့ဖွင့်ခိုင်းလိုက်တယ်။အိတ်ခမ်းတကပွင့်သွားတဲ့အခါမှာတော့ပြင်ဆရာကိုပတ်စံပေးပြီးပြန်လှုပ်ပေးရင်တော့ကိုဝနာရဲ့အိတ်ခမ်းထဲဝင်လာတယ်။အိတ်ခမ်းထဲရောက်တဲ့အခါမှာကတင်ခေါင်းရင်းမှာအစိမ်းရောင်ပလင်းတစ်လုံးတွေ့ရကြောင်းယူဆောင်လာတယ်။အိမ်ရောက်တဲ့အခါမှာကိုဝနာရဲ့ကြောက်စိမ်ပလင်းကိုစစ်ဆေးကြည့်ရအထဲမှာစေးဟိတ်တမျိုးတွေ့ရပြီပလင်းမှာကပ်ပြီးနန်းကြည့်တဲ့အခါမှာထိုအရဲ့အနံ့ကအလွန်ဆိုးဝါးလာတယ်။ညင်းတကောက်ချိန်ရောက်တဲ့အခါမှာတော့အိမ်တကောက်ခောက်တံကျလိုက်ရတယ်။ကိုဝနာမလို့တကားထောက်ဖွင့်ပေးလိုက်တော့လွန်စွာရုပ်ရည်ကြံတဲ့နဲ့လူတစ်ယောက်ကိုတွေ့လာရတယ်။ထိုသူကတကားဖွင့်ပေးပေမဲ့အိမ်ထဲမဝင်သေးပဲအနောက်ဘက်ကိုလှည့်ပြီးပအဝန်းကျင်အခြေအနေကိုကြည့်ရှုနေတယ်။ထိုသူကရုပ်ရည်ဆိုးဝါးသလားအမှုအရာမှာမတင်ကားဝယ်ကောင်းလာတယ်။ရုပ်ရည်ကြမ်းတမ်းတဲ့လူအိမ်နဲ့ရောက်တဲ့အခါမှာအလောတကြီးအမှုအရာနဲ့ကြောက်စိမ့်ပလင်ကိုယူလာခဲ့လား။ထိုင်မအောင်အေးစစ်ပြောတာပေါ့။ကျွန်တော်မှအေးစစ်နေဖို့အချိန်မရလို့ပါ။ဆရာရဲ့မိတ်ဆွေကိုဝနာကျွန်တော်ကြောက်စိမ့်ပလင်ယူပြီးတော့အမြန်ဆုံးလာခဲ့ဖို့မှာထားပါတယ်။ကြောက်စိမ့်ပလင်အမြန်ပေးပါလို့တောင်းဆိုလေ။ထိုသူရဲ့အချိန်နဲ့စိုးဝါနေရကြောင့်ဗီယိုရဲရှိကြောက်စိမ့်ပလင်ကိုအမြန်ထုတ်ပေးလိုက်တယ်။လူကျန်းရဲ့ရင်ဘက်ကိုလက်နဲ့ဖိပြီးတော့ကြောက်စိမ့်ပလင်ကိုလင်းမြန်စွာဆွဲယူလိုက်တယ်။စိတ်အေးအေးထပါလူကျန်းရဖန်ကွက်တစ်ခွက်တောင်းတယ်။ဖန်ကွက်ပေးလိုက်တဲ့အခါမှာသူကကြောက်စိမ့်ပလင်နဲ့ရှိအနီရောင်အရည်လက်တလုံးခန့်ဖန်ကွက်ထဲကိုထည့်တယ်။ပြီးရင်တော့သူ့ရဲ့အိတ်ထဲမှာတူတူတင်းထားတဲ့တံပိုးတွေကအနီရောင်ဆေးလုံးငယ်လေးတလုံးထုတ်ပြီးတော့ဖန်ကွက်ထဲကိုထည့်လိုက်တယ်။ထို့ကဖန်ကွက်ထဲရှိအနီရောင်အရည်တွေအညိုရောင်ကိုပြောင်းလဲသွားတယ်။ပြီးတော့စေးရင်အနေငယ်ကိုတောက်လိုက်တယ်။အဲ့လိုတောက်တောင်းလိုက်တော့မှအတော်အတန်နေသားထိုင်သားရှိသွားပုံရတယ်။ဆရာကြီးတခုစဉ်းစားပါ။ကျွန်တော်ဗမေးကောမှမမေးပဲ။စောက်စိမ့်ပလင်းယူပြီးတော့အိမ်ထဲကနေထွက်သွားပဲပြုမလား။ဒါမှမဟုတ်ကျွန်တော်စီကအဖြေတခုရမှသွားခွင့်ပြုမလား။ဆရာကြီးရဲ့တဘောပါပဲ။ကျွန်တော်စီကအဖြေတခုရမှချိန်နဲ့မဲဆိုရင်တော့ဆရာကြီးတတိရှိဖို့လိုတယ်။အလွန်ထိတ်လန့်စရာကောင်းတဲ့မြင်ကွင်းကိုမြင်ရရင်မတုံမလုံရဲဝန်းဖို့လိုတယ်။ဆရာကြီးစဉ်းစားပါ။ခမည်းဆန္ဒကိုဖြည့်ဆည်းပေးပြီးကိုစည်းရဲ့မျိုးအထီးမှန်အမှားမှမသိရင်ကျုပ်လူညံ့ဖြစ်တော့မယ်ခမည်းစီကတိကျတဲ့စကားတခုတော့ကြားကျင်သေးတယ်ကျုပ်တတိရှိပါတယ်ထားဆိုရင်ဆရာကြီးစိတ်ခံနိုင်ထားပြီးကြည့်ပြီးတော့ဖန်ကွက်ထဲကအညိုရောင်ဆေးရည်ကိုတောက်ချလိုက်တယ်လူချင်းရဆေးတောက်ပြီးတော့ကိုခန္ဓာရင်းရမီနှစ်ရံလက်နဲ့ထောက်ထားတယ်ပြီးရနောက်လက်နဲ့ရောမထောက်နိုင်တော့ပဲခွေခွေလေးလဲကြပါတယ်စိတ်လုံရှားစွာနဲ့စောင့်ကြည့်နေစင်ပါပဲသူ့ရဲ့မျက်လုံးတွေပြူးကျိလာတယ်။သူ့ရဲ့အသားရည်တွေကတဖြည်းဖြည်းဖြူလျော်လာတယ်။သူ့ရဲ့ခန္ဓာကိုယ်ကထွားကျိုင်းနေရတဲ့ပိန်လီွားတယ်။ဟာဘာဖြစ်သွားလဲ။တကူလုံးပုံစံပြောင်းနေရဲ့။လူချင်းရာကျိနေရင်ပိန်ချုံသွားပဲအသားရည်မှာအမဲရောင်ကနေအဖြူရောင်ပြောင်းလာတယ်။လူချင်းရဲ့ရုပ်ကတစုံတယောက်ရုပ်ကိုတဖြည်းဖြည်းပြောင်းလဲနေရဲ့။မကြမီလူချင်းရာပုံစံပြောင်းသွားတဲ့ကိုဝနာကိုမြင်တွေ့လိုက်တော့ကိုဝနာခမရဘလို့ဖြစ်တာလဲဒီလိုဆက်ဆုံယုံရှာကြအလို့မျိုးမလုပ်တင်ပါဘူးဒါလူကြီးလူကောင်တွေလောက်ရမယ်အလို့မဟုတ်ဘူးဗျကျုံမှားပါတယ်နောင်တရလို့လည်းမစုံပါဘူးကျိုးဘဝပြတ်ပါပြီဗျရှင်ရက်နဲ့တေးွားပါပြီကျိုးကတရေတစီတကောင်လို့ဖြစ်နေပြီသူရဲ့စိုးဝါလာတဲ့ဘဝနောက်ကြောင်ပြောပြလေကိုဝနာပြောပြတဲ့အကြောင်းအရာတွေကထူးခြားစမ်းကြယ်ပြီးမယုံနိုင်စရာကောင်းလွန်တာကြောင့်ဟုတ်မဟုတ်ပါသလားလို့ထင်မြင်မိတယ်ဆရာဦးပါဆန်ကကိုဝနာရဲ့ဆက်ဆုပ်ယုံရှာပွဲအဖြစ်ဆိုကြအဲ့လိုမပြောတဲ့ညတွေတိုးလာတယ်။ထို့အခါနှလုံးရောဂါအခြေအနေကပိုပြီးတော့ဆိုးဝါးလာတယ်။တိုးတော့အချိန်တိုင်းပဲကိုဝနာရဲ့ရုပ်ရည်အစစ်စစ်ပြောင်းလဲသွားပုံမြင်ရမိတော့ကျုံလုံးခြောက်ချမိရဲ့။ထို့အခါကျန်းမာရေးအခြေအနေကတနေ့တနေ့ဆိုးဝါးလာပြီးတော့အမောဖောက်နေလေရဲ့။နောက်ဆုံးအချိန်မှာကိုဝနာရဲ့ဆိုးဝါးလာတဲ့အဖြစ်ကိုကိုဝနာမိတ်ဆွေရင်းချဖွင့်လို့တော့ရဥခန့်ကြောင့်အတိပေးဖို့ကြိုးစားပြီးတော့အီစာကိုရေးသားခဲ့တာဖြစ်လေရဲ့ထိုးစားဝှလုံတော့ရမယ်ဖတ်ရှုချိန်မှာဒါဆိုရင်ကိုဝနာမုံတိုင်းပဲပေါ့မယုံနိုင်စရာပဲ
ကိုဝနာလိုအေးချမ်းတည်နေတဲ့သူကဘာဖြစ်လို့အလွန်ယုံမာတယ်လူတက်တမာဖြစ်နေရလဲ။ထားဆိုရင်ကိုဝနာရဲ့အိတ်ခန်းထဲမှာတည်ဆုံးနေမုံတိုင်းကကိုဝနာပဲပေါ့။ကိုဝနာပျောက်ဆုံးသွားတာမဟုတ်ပဲမုံတိုင်းအဖြစ်နဲ့တည်ဆုံးသွားတာပေါ့။မယုံနိုင်စရာကောင်းအံ့ဩတယ်။ကိုဝနာရဲ့ထားရီစောက်ကိုဖတ်ကြည့်တော့အဖြစ်ပေါ်မှာဖတ်ကြည့်ရမယ်။ထားရီစောက်ရဲ့ရှေ့ဆုံးစာမျက်နှာမှာအောက်ပါအတိုင်းရေးသားထားတယ်။ဤကဘာမြီမှကန်ဆိုးစွာပျောက်ကွယ်သွားသူတယောက်ရဲ့မှတ်တမ်းဝနဟာချမ်းသာကြွယ်ဝတဲ့မိဘမွေးဖွားလာတဲ့တူဦးရဲသောသားဖခင်ကစီဆက်ဆက်ဆက်တွေပိုင်ဆိုင်တဲ့ဆက်သက်တွေတရာငငယ်ကလေးကပကြီးပညာဝါဒနာထုံတဲ့အတွက်ပကြီးဆရာဦးတန်းကြည်စီမှာပညာသင်ကြားခဲ့တယ်မိဘနှစ်ပါးရှေ့စဉ်နောက်စစ်သည်ဆုံးပြည့်နောက်ပိုင်းမှာအမှုတွေအများကြီးရလိုက်တယ်စီဆက်ဆက်ဆက်တွေလက်ရမြေတို့ရောက်ပြီးတော့ဖန်မှာအပ်လိုက်တယ်ဖန်ရရတဲ့ဖန်တို့ဝနတုံးလို့မကုန်ပါဘူးနောက်တော့အိန္ဒိယသွားပြီးတော့ပကြီးပညာကိုလေ့လာတယ်။အိန္ဒိယပြန်လာပြီးရင်တော့ပကြီးပညာအဆင့်တန်းကပို့ပြီးတော့မြင့်မာလာခဲ့တယ်။အဲဒီအချက်အစပြီးတော့မြန်မာပြည်ကဘဝတူပကြီးဆရာတွေနဲ့စိတ်ကူးတွေကကွဲပြားခြားနားလာတယ်။ဝနလူတိုင်းရေးဆွဲနေတဲ့တမယိုကျပကြီးကားတွေမရေးချင်တော့ပကြီးဆရာအများစုကမိမလပေါ်တိုင်းရင်သားပုံနဲ့စေရီပထိုးတွေပဲဆွဲပြီးအချိန်ကုန်နေလို့ထင်တယ်။တချို့သောပကြီးဆရာတွေကလည်းကြေးလက်တော်ရောကစင်ရတာလူတန်းစားပုံတွေရေးပြီးတော့သူတို့ကိုသူတို့ဟုတ်လာပြီထင်ကြတာဝနာတော့သူတို့အားလုံးစက်ရုံနဲ့ကတပုံစံနဲ့ထုတ်လိုက်တဲ့စက်ရုပ်ပကြီးဆရာတွေလို့မြင်မိတယ်ဝနာကနှလုံးသားနဲ့ပကြီးဆွဲခြင်းသူကားချက်ပကြီးကားတွေကိုမဆွဲခြင်းဘူးဒီလိုနဲ့မြမပြီးမြောက်ဆုံးကနှင်းဖုံးတောင်တန်းတွေကိုဆွဲဖို့ထွက်လာတယ်နောက်တော့နှင်းတောင်တွေမှာလှည့်လည်ပြီးတော့ပကြီးရေးတယ်နှလုံးသားနဲ့ရေးရသူဆိုတော့လာပါတဲ့နှင်းဖုံးတောင်တွေတစ်ခွပန်းတွေမြင်နိုင်မရေးဖြစ်ပါဘူးနှလုံးသားထဲမှာရိတ်ခတ်လာပြီဆိုရင်အလွန်အယုတ်ဆုအကြီးတန်းနဲ့ကြောက်တုံးရုံလဲရှေးကျင်ရေးမိတာဒီလိုနဲ့နှင်းဖုံးတောင်တွေမှာလှဲ့လဲရင်အလွန်ထူးဆန်းတဲ့တိပတ်မိမပြတ်တဆူနဲ့ရှင်းနေခဲ့တယ်သူတို့ကတိပတ်ဆွမဲ့မြမစကားကိုကောင်းကောင်းပြောတတ်ကြတယ်သူတို့ကနှင်းတောင်ပေါ်ကရှားပါးစိတ်မြင့်တွေကိုရှာဖွေတူးဖော်ကြတာသူတို့ကတိပတ်ကအလွန်ထင်ရှားတဲ့စေတမားတော်မိသားစုကစဉ်သက်လာတယ်တိဘက်စေတမတော်မိသားစုကနှင်းဖုံးတောင်ပေါ်ကလှိုင်ကူရဲမှာစခန်းချပြီးရေခဲတောင်ပေါ်ကစင်းမြစ်စီဥတွေကိုရှာဖွေစုဆောင်နေတာတနည်းတော့ဝနာတောင်ဝင်းတလုံးပေါ်တက်ပြီးပကြီးရေးဖို့ရှုခင်းကြည့်နေတော့တိဘက်စေတမတော်ရင်းနဲ့တမီးကမမြုံလင့်မဲတောင်ပေါ်ကိုရောက်လာတယ်သူတို့ပြောစကားအရအလွန်ရှားပါပြီးထူးခြားစမ်းကြတဲ့စိတ်တမျိုးတောင်ပေါ်ကနေလာစွန့်ပစ်တာတဲ့ဝနာတောင်ပေါ်ကကြောက်တောင်းနေမှာပုံပြီးသူတို့ပြောတာကိုနားထောင်မိတယ်သူတို့ဆုံးဖြတ်တဲ့ရှားပါတဲ့စေရလူဟာဘဝတစ်ခုကနေနောက်ဘဝတစ်ခုအလွတ်တကူပြောင်းစေပြီးပြောင်းသွားတဲ့လက်ရှိဘဝနဲ့ဘဝဟောင်းပြောင်းရောက်ခြင်းစေကိုပြန်တောက်ရတယ်လို့သိရတယ်။စေသမားတော်ရာဒီစေကိုမမြုံလင်မဲ့ဆက်ဆက်မိပြီးဒီလိုမိစ္ဆာစေမျိုးတွေကလူလောကမှာရှိမနေသင့်တော့ဘူးဆိုပြီးတောင်ပေါ်ကနေတောင်အောက်ကိုဆုံးဖြတ်လိုက်တာမြင်ရတယ်။ဝနသူတို့ဆုံးဖြတ်လိုက်တဲ့မိစ္ဆာစေဆိုတာစိတ်ဝင်စားသွားတယ်။ဒါကြောင့်တောင်အောက်ကိုခြောက်ကြည့်လိုက်တော့သူတို့ဆုံးပြလိုက်တဲ့မိစ္ဆာစီကတောင်အောက်ကိုမကြပဲတောင်ဆောင်တစ်ခုမှာတင်းနေတာကျိုးတစ်ချောင်းနဲ့တောင်အောက်ကိုခက်ခက်ခဲဆင်းပြီးတော့မိစ္ဆာစီကိုရအောင်ယူခဲ့တာယွန်းတစ်တာတစ်လုံးနဲ့ထည့်ထားပြီးတော့ယွန်းတစ်တာတော့ကွဲအပ်သွားပါတယ်ယွန်းတစ်တာထဲမှာကြောက်စိမ့်ပလင်းနဲ့စေးလုံးထည့်ထားတဲ့တန်ပူးလေးတစ်ပူကိုတွေ့တယ်ဖနာကရှားပါပြီးရှားနိုင်ခဲ့တဲ့စေးကိုရခဲ့တော့ရေခဲတော့မှပကြီးမဆွဲတော့ပဲပြေပြန့်တည်တာအမြန်ဆုံးပြန်လာခဲ့တယ်ဝနမှာအလွန်ဆိုးရတဲ့အားနည်းချက်တခုရှိတယ်။အဲ့ဒါကတော့နေဘက်မှာလူကြီးလူကောင်လိုနေထိုင်ပေမဲ့ညဘက်မှာညကလက်လိုနေရာမျိုးတွေသွားပြီးစိတ်ရှိလက်ရှိကိုပျော်ကျင်ပါကျင်တဲ့အားနည်းချက်ပဲ။ဒါမဲ့လူကြီးလူကောင်ပကြီးဆရာဖြစ်တဲ့အတွက်ဟန်ဆောင်မျက်နှာဖုံးနဲ့နေထိုင်ရတယ်။ဝနကလက်ရှိဘဝမှာနေရတာကိုအလိုမကျဖြစ်နေရလို့လေ။ဒါမဲ့ဆေးကိုစမ်းသပ်တောက်တောင်ရမှာလဲကြောက်ရွံ့တော့ဆေးလုံးတွေလက်ထဲမှာအချိန်အများကြီးကြာသွားခဲ့တယ်။ဆေးတောက်ပြီးဖေးဥပက်ဖြစ်ပြီးတော့အသက်ဆုံးရှုံးသွားမှာကိုလည်းကြောက်တယ်။ဒါမဲ့စူဆန်းကျင်တဲ့ဆန္ဒအားကောင်းလာတော့အကြောက်တရားနည်းပါလာတယ်။ဒီလိုနဲ့တညမှာစူဆန်းကျင်စိတ်တွေလွန်ကဲပြီးကြောက်စိမ့်ပလင်းနဲ့ကဆေးရည်အနေငယ်ကိုဖန်ကွက်ထဲမှာထည့်တယ်။တန်ပူးရဲကအညူရောင်ဆေးလုံးလေးတစ်လုံးကြောက်စိမ့်ပလင်းနဲ့ကအရည်ရည်နဲ့ရောနှော့ပြီးတော့တောက်ပြစ်လိုက်တာ။မိစ္ဆာစီကိုတောက်ပြီးတော့ပြင်းထန်တဲ့နာကျင်မှုခံစားရတယ်။ထိတ်လန့်တုန်လှုပ်ပြီးတော့တည်ရောမဲဆိုခံစားမှုမျိုးဝင်လာတယ်။ဒါမဲ့ခဏကြာတော့ပပျောက်ပြီးတော့တကူလုံးလန်းဆန်းလာတယ်။စိတ်ထဲမှာလည်းလွတ်လပ်ပေါ်ပါသွားတယ်။ဘဝမှာတခါမှမခံစားဘူးတဲ့ခံစားမှုမျိုး။ခန္ဓာကိုယ်ငုံကြည့်လိုက်တော့ပ
တင်းလီလီကိုခန္ဓာနဲ့ဖူးထစ်နေတဲ့ကြွက်သားဆိုင်တွေပြောင်းလဲသွားတယ်။တန်မာထွားကျသွားတယ်။မျက်နှာအမှန်မှကြည့်လိုက်တော့ရုပ်တရက်ထိမ့်လန့်သွားတယ်။အဲ့အချက်ဆပြီးတော့ရုပ်ရည်နဲ့လိုက်အောင်ကိုကိုကိုမုံတိုင်းလို့အမည်ပေးလိုက်တယ်။အထူးသတိထားမိရတော့မုံတိုင်းဘွားကိုရောက်တဲ့အခါမှာရဲဝော့လာတယ်။လူရဲ့အထင်အမြင်ခယူးမဆိုင်တော့ပတိစရာကိုဝနာဘွားတော်ကလူတွေဘလို့မချက်ပေးမလဲဆိုတာတိတ်စိတ်ဝင်စားတယ်။ပအဝင်းကျုံလည်းအလွန်ခယူးဆိုင်တယ်။မုံတိုင်းဘွားမှာဘာအိုးမှမကြောက်တော့ဒီလိုနဲ့မုံတိုင်းဘွားနဲ့တညလုံးအားရအောင်နေပြီနေမထွက်မီကိုကိုကိုပြောင်းလဲဖို့အတွက်အချိန်ရောက်ပြီဒါကြောင့်ကြောက်စိမ့်ပလင်းတဲ့ဆေးရည်နဲ့တန်ဘူးရဲ့ဆေးလုံးငယ်ကိုရောဆက်ပြီးတော့တောက်လိုက်တာဒီအခါမှာနာကျင်မှုဝေဒနာကိုပြန်ခံစားရပြီးတော့ကိုဝနာရုပ်ရည်မျိုးပြန်လဲပြောင်းသွားတယ်ကိုဝနာဘွားကိုလည်းရောက်သွားစိတ်တွေပြန်ပြီးပြောင်းလဲသွားတယ်ပအဝင်းကျုံခယူးဆိုင်လာတယ်သူတစ်ပါးအထင်မြင်သေးမှကြောက်ရွံ့လာတယ်အဲ့ဒီညာဘဝကိုထာဝရပြောင်းလဲစေညပဲအိမ်ညစပြီးတော့လူနှစ်ယောက်ဖြစ်ခဲ့တယ်ဘဝနှစ်ခုနဲ့လူပေါ့ကိုဝနာတယောက်ထိုင်မဟုတ်တော့မုံတိုင်းလည်းရှိနေပြီဘဝနှစ်ခုကိုပိုင်ဆိုင်ချေရစပြီးတော့အလွန်ကြည်နက်ခဲ့ရတယ်ဘဝနှစ်ခုနဲ့နေထိုင်ရင်မုံတိုင်းဘဝနဲ့အခန်းအောင်မီမနေချင်တော့လူကြားသူကြားတွေကိုထွက်ချင်နေပြီဒုတိယဘဝအတွက်စနစ်တကျပြင်ဆင်မှုအချိန်ရောက်ပြီလေမျိုးရဲ့အနီးဆုံးမျိုးမှာခြံငယ်လေးပါတဲ့အိမ်လေးကိုဝယ်ခဲ့တယ်အိမ်ဝယ်ပြီးအိမ်ဆောက်အဖြစ်မဆက်တူတက်တဲ့အဖွားကြီးတယောက်ကိုငားရန်လိုက်တယ်။မုံတိုင်းဘွားနဲ့နေတော့မှဒီအိမ်မှာတစ်ခါတလေနားခိုဖို့ပေါ့။မုံတိုင်းဘွားနဲ့ကမြို့ပေါ်မှာစိတ်လူလက်လို့နေထိုင်နိုင်တယ်။အရက်ဆိုင်တွေဘိန်းကန်တွေတွားတယ်။ပြည်တဆိုင်နဲ့ပျော်ပါတယ်။ရှင်ကုံမျိုးယူအောင်တွားပြီးတော့တောင်းချန်ခဲ့သေးတာ။မုံတိုင်းဘွားရောက်ရင်ဘေးအန္တရာယ်တွေလည်းမကြောက်ရအောင်။ဘာမဆိုရင်ဆိုင်ဝတ်နဲ့စိတ်မယိုင်တွေလည်းဝင်လာတတ်တာ။အင်မတန်ယုံမှပဲရက်ဆက်ကြံကြောက်တဲ့အလုပ်တွေကိုလှုပ်ချင်တဲ့စိတ်တွေတဖွာဖွာပေါ်လာတယ်။နောက်ဆုံးမှတော့ထိမ့်မရပဲကျူးလွန်မိတော့တာပဲတခါမုံတိုင်းဘွားနဲ့တွားလာရင်ပန်းကြံထဲမှာထိုင်နေရဲ့ဆယ်ကျော်သက်မိန်းကလေးတယောက်တွားမြင်တယ်ကိုသမီးအရွယ်လေးဆိုတာလည်းနားမလဲတော့မျက်လုံးထဲမှာအမှောင်ဖုံးလွှမ်းနေပြီမိန်းကလေးကိုနောက်ကိုလိုက်ဖို့ချော့ပြီးခေါ်တယ်ကော်မလေးကမလိုက်တဲ့အစုံမှာပန်းကြံတနေရာခြုံရွေကိုဆွဲခေါ်သွားမိတာကော်မလေးကအော်ဟစ်လို့သူ့မောက်လိုက်ရှာနေတဲ့အမေရောက်လာပြီးဒုက္ခပေးဖို့လုပ်တယ်ကော်မလေးအမေကကြောင်းစီရမှာကောင်မလေးအမေနဲ့အဖော်လိုက်လာတဲ့ကြောင်းစီမလေးကလည်းချောလိုက်လာလိုက်တာအဲ့ဒီကသူကောင်မလေးအမေကိုရော်ကြီးငွေ9000ပေးမယ်ဆိုမှပြဿနာအေးချမ်းသွားတာနောက်ပိုင်းမှာပြဿနာတစ်ခုဖြစ်ရင်ငွေထုတ်ရလွယ်အောင်မုံတိုင်းနဲ့မဲနဲ့ဖန်မှာငွေနဲ့နဲ့အထားလိုက်တယ်လွန်ခဲ့တဲ့ညကကိုဝနာဖြစ်အိယာဝင်ပြီးတော့ဘာစိမမတော့ပဲအိယာနူတော့သူ့အလိုလိုမုံတိုင်းဖြစ်နေတယ်ဘာလို့ကိုဝနာအဖြစ်ကနေမုံတိုင်းအဖြစ်ကိုအလိုလိုပြောင်းသွားရလဲအခုအိတ်နေရဲ့ပကြီးစာကိုဝနာရဲ့အိတ်ခန်းထဲမှာထားမဲ့ကိုခန္ဓာကတော့လူဆိုးကြီးမုံတိုင်းဖြစ်နေပြီ။ဘာလို့ဒီလိုဖြစ်သွားလဲဆိုတော့နားမလည်နိုင်တော့ဘူး။မိစ္ဆာစီကိုရှာကြည့်ရဲ့။ဒီတော့မှပိုပြီးချောက်ကြတော့တာပဲ။မိစ္ဆာစီတွေမင်းကြီးလန့်ပကြီးဆွဲတဲ့အိတ်ကြီးမှာရောက်နေတာ။ဒီစိတ်တွေမရှိပဲမုံတိုင်းဘဝနဲ့ကိုဝနာဘဝကိုဘယ်လိုပြောင်းလို့ရမှာလဲ။မင်းကြီးလန့်ကိုတွားပြီးစေးပြီးယူမှာပဲ။ထားမဲ့အိမ်အောက်ထပ်ကိုဆင်းဖို့တော့အစီကံမောင်းစိန်နဲ့မင်းကလေးမျိုးရှိနေတယ်။နောက်တော့မှအကြံတစ်ခုရတယ်။မုံတိုင်းကအရင်တော့ကဒီအိမ်ကိုလာဘူးတယ်။မုံတိုင်းကိုခြံထဲမှာရုတ်တရက်တွေ့ရင်အစီကံတွေအံ့ဩကြမှာမဟုတ်ဘူး။လူသူအရေးချစ်ကြည့်ပြီးတော့အင်ကြီးရဲ့ပြတင်းပေါက်ကိုဖွင့်တယ်။အင်ကြီးရဲ့ဘေးကပြတင်းပေါက်တွေမှာတန်တန်မရှိဘူး။တန်တန်မရှိတဲ့ပြတင်းပေါက်တွေကနေခြံထဲခုန်ချဖို့ကြိုးစားတယ်။ဒီအခါမှာအင်စိတ်မောင်းစင်ကတွေ့ပြီးတော့လန့်သွားတယ်။ခဏကြာတော့ပတိစေဟာကိုဝနာအနေနဲ့အိမ်ကိုပြန်ရောက်လာတယ်။ဒီအချင်းစားပြီဘဝနှစ်ခုနဲ့ပတ်သက်ပြီးတော့စဉ်းစားမိတယ်။ဒီလိုပဲဘဝနှစ်ခုပြောင်းတဲ့ဆေးရီတောက်ပြီးပြောင်းနေမယ်ဆိုရင်တနေ့ဒုက္ခရောက်တော့မယ်ဆိုတာသိတယ်။မုံတိုင်းဘဝကိုစွန့်ပစ်ပြီးတော့ကိုဝနာဘဝနဲ့ပဲနေတော့မယ်လို့ဆုံးဖြတ်လိုက်တယ်။ဒါမဲ့ကိုဝနာဘဝနဲ့ငြင်းငြင်းချင်းနေလာရတာကြတော့ငြင်းငွေ့လာတယ်။ကိုဝနာရဲ့ဘဝကဟန်ဆောင်မှုများပြီးတော့ကျဉ်ကျက်တယ်လို့ထင်တယ်။မုံတိုင်းကငယ်ရွယ်ပြီးတော့တွက်လက်ဖြက်လက်တယ်၊လှုပ်လက်ပေါ့ပါတယ်၊ရဲဝံ့တယ်။သူလှုပ်ချင်တာဘာမှဟန်မစားဘူး။စိတ်နဲ့ရုပ်တသားတဲ့ကြတယ်။ဒါကြောင့်မုံတိုင်းရဲ့လွတ်လပ်မှုတွေကိုတဖြည်းဖြည်းထောက်ခံလာတယ်။နောက်ဆုံးစိတ်တွေပြုံးညံသွားပြီးမိစ္ဆာစီကိုဖောဆက်တောက်လိုက်ပြန်တယ်။မုံတိုင်းဘဝကိုရောက်တော့အစွမ်းကုန်ရက်ဆက်တော့တာပဲ။ဒီလိုမထင်မတားတွေဖြစ်မယ်လို့လုံးဝထင်မထားဘူး။မြို့ပေါ်ကအချောလာမင်းကလေးအညာသူမလေးမသဲဖြူကျူးလွန်ပြီးတော့တက်ပြစ်လိုက်မိတယ်။မုံတိုင်းကအကြိုင်းမြူတိတ်ထားတဲ့ဝေဒနာတွေပောက်ကွဲထွက်ပြီးဒီလိုရက်ဆက်ဆက်ကျူးလွန်ရတာ။မသဲဖြူရဲ့ဆာကနေတိတ်တဆိတ်ထွက်လာတယ်။တဖက်မျိုးကဝယ်ထားတဲ့အိမ်ကိုအမြန်ပြန်ပြီးပတ်သက်တဲ့စာရွက်စာရံတွေကိုမီးရှို့တယ်။ပြီးတော့
မင်းကြီးလည်းပရိဆွဲတဲ့အိမ်ကိုပြန်မင်းစေမတော့မိအချိန်ကြီးပျော်ရွှင်နေသေးတယ်။စေတော့ပြီးကိုဝနာဘွားကိုပြန်ရောက်တာနဲ့ကိုလိုရက်ကိုဆက်ဆုပ်ယုံရှားပါတယ်။တေသွားရတဲ့အညာသူမလေးမသိဖြူလဲအလွန်တနာခိယူနာဖြစ်မိတယ်။နေရာတိုင်းမှာမသိဖြူရဲ့တည်ရင်ကိုပြောနေကြတယ်။မသိဖြူရဲ့အဖြစ်ကိုခယူနာဖြစ်ကြတယ်။မသိဖြူရဲ့လက်ထဲမှာအင်းကြီးကျေတီကျန်နေတာအလွန်ဆိုးပါတဲ့အဖြစ်ပဲ။နောက်ပြီးတော့မသိဖြူရဲ့ဆိုင်နေရာအထွက်မှာမင်းမြင့်တတိတယောက်ရှိခဲ့တယ်။သူဟာမုံတိုင်းဘွားနဲ့အရက်တော်တော်တဲ့အရက်ပုံးဆိုင်ကစပွဲထိုးလူငယ်လေးပဲ။ဒါကြောင့်ပလိတ်ဖွဲ့ကလူတက်တမာမုံတိုင်းဆိုတာရှိမိသွားပြီ။ဒါကြောင့်မုံတိုင်းကိုပြန်လဲအသက်ဝင်မဖြစ်နိုင်တော့ဘူး။မုံတိုင်းပေါ်လာနဲ့တမျိုးလုံးဝိုင်းပြီးတက်ဖြတ်ကြမှာ။ဒီလိုနဲ့တနေ့မှာစိတ်ကန်းပန်းကျင်ထဲမှာအေးချမ်းသွားထိုင်နေမိရဲ့။ဒါမဲ့ကိုယ်ထဲမှာရှိရင်မကောင်းဆိုတာရှုံထွက်ဖို့ကြံနေပြီလေ။တကူလုံးတဆက်ဆက်တုံနေရဲ့။တဖြည်းဖြည်းစိတ်တွေရဲဝံ့လာပြီ။ကြောင်ရုံစိတ်တွေမရှိတော့ပင်လီရဲ့ကိုခန္ဓာကစွတ်သားတွေနဲ့တောက်တင်လာတယ်။မုံတိုင်းပုံစံပြောင်းသွားပြီ။စိတ်မရိုင်းတွေတော့ရုပ်တရက်မဝင်သေးဘူး။ကြောက်ဆုံးပလင်းနဲ့အယူယူပြီးတော့ပတိစာကိုဝနာဘဝအောင်အမြင်ဆုံးရောက်ကျူးစားရတော့မယ်။ကြောက်ဆုံးပလင်းနဲ့ဆေးရရဖို့ဘယ်လိုကျူးစားမလဲဆိုပြီးတော့နီလန်းတွေရှာတယ်။အိမ်နောက်ကဝင်လဲခြံတကောက်တော့ခတ်ထားမိတယ်။အိမ်ရှိရောက်ဝင်ပြန်ရင်လဲအစီကံတွေတွေ့သွားပြီးတော့ပလိတ်ကိုအကြောင်းကြားနိုင်တယ်။နောက်ဆုံးမှာပတိစာရဲ့ဥပစာအကူညီတောင်းမှုဆုံးဖြတ်လိုက်မိတယ်။စာတစောင်ရေးပြီးတော့ဆက်သွယ်ဖို့စူးစားတယ်။မြို့ပြန်ဇရက်တစ်ခုသွားပြီးစာနှစ်စောင်အမြန်ဆုံးရေးရတယ်။တစောင်ကိုစီအိုင်ဥပစာစီကိုပို့လိုက်တယ်။နောက်တစောင်ကိုတော့အစီကံမောင်စိတ်စီကိုပို့ပေးလိုက်တယ်။ညတကောင်ကျော်ရောက်တော့ဇရက်ကထွက်ပြီးတော့စီအိုင်ရဲ့အိမ်ကိုသွားခဲ့တယ်။ဒီလိုနဲ့ပတိစာရဲ့ကျေးဇူးနဲ့ကြောင်စိတ်ပလင်းရတဲ့အခါမှာစီအိုင်ရဲ့ရှိမှပဲဘဝနှစ်ခုရှိကြောင်ပြတာခဲ့တယ်။စီအိုင်ဥပစံကအံအောလုံးလို့ပါဇက်ဟောင်းသားနဲ့ကြည့်ရယ်စီအိုင်ကတော့အပြစ်တင်နေတယ်စီအိုင်အပြစ်တင်တာလည်းမမားပါဘူးအိမ်ပြန်ရောက်တော့နှစ်နှစ်ချက်ချက်အိတ်လိုက်မိရယ်နောက်တနေ့မနေ့ဆက်စားပြီးတော့ခြံဝန်းထဲမှာလမ်းလျှောက်နေရောတကူလုံးတုံရင်ပြီးမုံတိုင်းဘွားကိုပြောင်းရင်ဖြစ်ပေါ်လာတဲ့ခံစားမှုမျိုးဖြစ်လာတယ်အိမ်ပေါ်တက်ကိုကမန်းကရန်ပြေးတက်ပြီးတော့စေးတောက်လိုက်တော့မှကိုဝနာဘွားကိုပြန်ရောက်တယ်အိမ်နေညနေဆောင်မှာမုံတိုင်းဘွားကိုပြောင်းသွားပြန်တာကြောင့်ဆေးပြန်တော့ရတယ်ဒုက္ခပါပဲဒီလိုသာခဏခဏပြောင်းနေတော့မိစ္ဆာဆေးပြီးကုန်တော့မယ်အဲ့ဒီအချိန်အစပြီးတော့ဘေးဒုက္ခဆိုရင်လည်းရင်ဆိုင်ရတော့တာကိုဝနာဘဝမှာအပီးပိုင်နေဖို့မိတ်ဆွေအပေါင်းအသင်းတွေညစာဖိတ်ချပြီးတော့ပျော့ပျော့ရွှင်နေထိုင်ခဲ့တယ်ဒါမဲ့အိမ်မဆိုးရနဲ့မလွတ်မြောက်နိုင်တော့ဘူးအချိန်တိုင်းလုံးတော့စိတ်ဒုက္ခကြီးစွာနဲ့မုံတိုင်းဘဝမရဆေးတွေတောက်ပြီးတော့ကာကွယ်နေရတာကြောက်စိမ့်ပလင်းနဲ့မှလည်းစေးလက်ကြံနဲနေပြီတပတ်ပြည့်ရနေ့မှာတော့ဘဝအောင်ဏီကုံချုပ်ပြဖို့ဆုံးဖြတ်ခဲ့တယ်ရက်တွေအများကြီးအခန်းအောင်းနေတယ်အိမ်စီနဲ့ဝှက်လုံတော့ရမယ့်ဟာတိတ်ပြီးတော့စိုးရိမ်နေတယ်ဘဝမှာကိုဝနာမျက်နှာကိုမှန်ထဲမှာနောက်ဆုံးအနေနဲ့ကြည်လိုက်ရတယ်ကိုဝနာဘဝကိုဆွံ့လွတ်လိုက်ရတော့မယ်မကြမင်းလူရန်ကမုတ်တိုင်းဝင်ရောက်လာရင်မှတ်တမ်းယူပြီးဆုံးအောင်မရေးလိုက်ရမှာစိုးရိမ်နေလူရန်ကမုတ်တိုင်းဝင်ရောက်လာတော့မယ်ဆိုတာအာယုံထဲမှာအလူလူတိနေလို့မှတ်တမ်းကိုအမြင်ဆုံးအဆုံးသတ်ဖို့ကြိုးစားရတယ်။မကြမီအချိန်တွင်းမှာအလွန်ဆိုးွားပြီးမုံတိုင်းဘွားကိုပြန်ရောက်သွားတော့မယ်။ဒီအချိန်ရောက်ပြီဆိုရင်တော့တမလွန်ဘွားကိုရောက်သွားပြီပေါ့။မှတ်တမ်းကိုအဆုံးသတ်လိုက်တာနဲ့တပြိုင်တည်းပတိစာကိုဝနာရဲ့ဘွားအဆုံးသတ်သွားမှာဖြစ်တယ်။ကိုဝနာရဲ့ထူးဆန်းတဲ့မှတ်တမ်းကိုဖတ်ပြီးတော့မယုံနိုင်လောက်အံ့အားသင့်မိတယ်။ကိုဝနာရဲ့အဖြစ်ဟာထူးခြားလွန်တာကြောင့်အမေလူတို့ပြောပြရင်နားလည်နိုင်ခဲ့တယ်။ကိုဝနာမိစ္ဆာဆေးဆိုရဲထူးခြားတဲ့ဆေးကိုတိဘက်ဆေးတမတော်ဆေးကရခဲ့တယ်။လူတို့ရဲ့ဘဝကိုဘဝဟောင်းကဘဝတစ်ကိုပြောင်းလဲနိုင်တဲ့ဆေးကဤလောကမှာအမှန်တကယ်ပေါ်ပေါက်နေပြီလား။ကံဆိုးရှာတဲ့ကိုဝနာရဲ့ဘဝကိုတွေးရင်ခယူနာတက်မိတယ်။မိစ္ဆာဝတ္တရားပိသစွာကိုဝနာဘဝအေးချမ်းတရားရဲ့အတွက်ကြိုးပမ်းခဲ့တယ်။သို့တော့အောင့်မြင်မှုမရခဲ့။နောက်ဆုံးမှာကိုဝနာရဲ့မှတ်တမ်းရောလေအင်စပက်တာဦးလာရှိန်လာကိုအဖိုးဆုံးဖြတ်လိုက်တော့တယ်။ကိုဝနာကောင်းရာတုက္ကဋီလာပါစေ။ဦးခန့်ကျော်ပလင်းအင်စပက်တာဦးလာရှိန်ရောကိုဝနာရဲ့ဘဝမှတ်တမ်းရောတနေ့ကုန်ရှင်းလင်းလေရာဦးလာရှိန်လည်းမယုံနိုင်အောင်ဖြစ်မိတယ်။နောက်ဆုံးပလင်းအင်စပက်တာဦးလာရှိန်ဟာကိုဝနာရဲ့မှတ်တမ်းကဘလောက်ပဲမှန်ခဲ့ပါစေဥပဒေရှုထောင့်ကလက်ခံမှာမဟုတ်ဘူး။ကိုဝနာရဲ့အိမ်မှာမုံတိုင်းဆွေလူတည်ဆုံးမင်းကိုဝနာပျောက်ဆုံးတယ်လို့ပဲအတိအမှတ်ပြုမှာပဲ။ပါပဲဖြစ်ဖြစ်ကိုဝနာမှတ်တိုင်မှန်နေစွာကြုံယုံတယ်ပလိတ်အင်စပက်တာဦးလာရှိန်နဲ့ကိုဝနာအကြောင်းတနေ့ကုန်ဆွေးနွေးပြီးရင်အိမ်ကိုပြန်လာတယ်ညစာစားပြီးရင်မအိတ်နိုင်သေးပဲ
ကိုဝနာရဲ့စိုးဝါးလာတဲ့ဘဝပုံရိပ်တွေကိုတရရိပ်မြင်အောင်နေမိရဲ့မိုက်လိုက်တဲ့ကိုဝနာရဲ့လို့တီးတိုးရင်ယုံမိရဲ့ထို့အချိန်မှာအိမ်ရှိရစုညတ်တန်တွေကြားလို့ထားကြည့်လိုက်လေရာကျောင်းဝတ်စုံဝတ်ဆင်လာတဲ့အမျိုးသမီးညောင်အေးတကြီးအမူအရာနဲ့တွေ့ရပြီဥခန့်ကျော်ဆီယမမမြခတ်အသက်ခံရလို့ပါဖာမမြခတ်အသက်ခံရတယ်ဘသူတက်တာလဲမမြခတ်ရေရင်ဝင်ပြီးပြန်ထွက်စင်းကြက်လမ်းမှာဓာတ်ထုတ်ခံရတာပါဘသူတက်လဲမသိပါဘူးကျမတို့မြို့မှာတော့လူတက်တာမှာပြန်ပေါ်နေပြီနဲ့တူတယ်အညာသူမလေးမသေးဖြူအသက်ခံရတယ်လို့မမြခတ်လည်းအသက်ခံရပြီထင်တယ်မဖြစ်နိုင်ဘူးကိုဝနာတေဆုံးခဲ့ပြီမိစ္ဆာတော်ဝတ်ဖြစ်ပြန်လဲပေါ်ပေါက်ဖို့မဖြစ်နိုင်တော့ပဲကိုဝနာရဲ့မိစ္ဆာနှီးကုန်းချုပ်သွားပြီထို့အခါဆီယာမလေးကဖြစ်နိုင်ပါတယ်ရှင်မမြခတ်မှာရန်သူမှမရှိရမသေးဖြူတက်တဲ့မိစ္ဆာကောင်ကြီးမတတ်ရင်ဘယ်သူတတ်မှာလဲဒီမျိုးမှာဘာမိစ္ဆာကောင်မှမရှိဘူးမဟုတ်တာမပြောနဲ့လို့អော်လိုက်ပြီးတော့ခေါင်းနဲ့မိုက်ခနဲ့ဖြစ်ပြီးတော့လဲကြသွားတယ်ရှင်အနေငယ်ကြတဲ့အခါမှာပလိဌာနာလူတယောက်ကသွေးစိုးနဲ့ဓာတ်တလောက်ခံပြီးရောက်ရှိလာပြီထိုသားနဲ့ဆီယာမလေးမမြခတ်ကိုတက်ဖြတ်ခဲ့တယ်လို့ဆိုတယ်ထိုသူဟာဆင်းရဲလွန်းတာကြောင့်ရွှေရှားဖို့ထွက်ခွာပါတယ်မမြခတ်ရဲ့ယောက်ျားဟာအေးသိမ့်ဆိုသူဖြစ်တယ်။မမြခတ်ကသူ့ရဲ့ယောက်ျားအေးသိမ့်တင်ဆုံးပြီလို့ယူဆပဲ။အင်စပက်တော်ဦးခန့်ကျော်နဲ့ချစ်ကြိုးတွယ်ခဲ့တာဖြစ်တယ်။မမြခတ်ရဲ့ယောက်ျားဟာအေးသိမ့်ဟာစနီးဟောင်းကိုတစင်းယောက်ျားတယောက်နဲ့ဖောက်ပြန်နေရလို့ယူဆပြီးရန်ညိုဖွဲ့ပြီးလှုပ်ကြံတက်ဖြတ်ခဲ့တယ်လို့ဆိုတယ်။ရန်ညိုရန်စားဟုသည်ကြောက်ရွံ့ပွဲကောင်းလာတယ်။အရာအားလုံးပြီးဆုံးသွားလိမ့်ပြီ။ဒီနေ့ညမှာတင်ဆက်ပေးသွားတယ်မိတ်ဆာဆွေဆလန်လေးရဲ့စသိန်းပါအောင်နားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်